မင်္ဂလာပါရှင်2000 channel လေးရနေပြန်လည်ကြိုဆိုလိုက်ပါတယ်1983ခုနှစ်တုန်းကဖိလစ်ပိုင်နိုင်ငံမှာတည်သူအာဏာလှုပ်ရှားမှုကြီးပေါ်ပါခဲ့ပါတယ်အဲ့ဒီတည်သူအာဏာလှုပ်ရှားမှုကြီးကနေအာဏာရှင်ကိုဖျောက်ချခဲ့ပါတယ်သူတို့တွေအာဏာရှင်ကိုဖျောက်ချခဲ့နိုင်မဖျောက်ချခဲ့နိုင်ဆိုတာကိုသိချင်ရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပြကြပါအောင်ရှင်1983ခုနှစ်ဩဂတ်စ်လ23ရက်နေ့မှာဖိလစ်ပိုင်နိုင်ငံရဲ့မြို့တော်မနီလာရဲ့လမ်းမတန်းများတစ်လျှောက်မှာဖဲကျိုးဝါတွေတလွင်လွင်ဖြစ်နေပါတယ်။ငါ့ကိုအလိုရှိနေအောင်မယ်ဆိုရင်ဖဲကျိုးဝါတစားကိုတစ်ပင်မှချီနှောင်ပြထားပါဆိုတဲ့တခြင်းနဲ့လဲလေးထဲမှာလွင်ပြနေပါတယ်။အမေရိကန်ပြည်ထောင်စုကနေပြန်လာမဲ့အတိုက်အခံနိုင်ငံရေးကောင်းဆောင်ဖင်နီတက်အကွီနိုကိုကြိုးဆိုတဲ့အထိမ်းအမှတ်ဖြင့်ဖဲကျိုးဝါတွေချီနှောင်ထားကြတာပါဖင်နီတက်အကွီနိုဟာအာနာရှင်ဖာတီနန်မာကိုစ်ရဲ့တည်တံ့ပေးမှုကို1998ခုနှစ်မှာခံခဲ့ရသူဖြစ်ပေမဲ့1980ပြည့်နှစ်မှာတော့အမေရိကန်ပြည်ထောင်စုကိုစေကူတာဖို့တွားရောက်ခွင့်ရခဲ့ပါတယ်မာကိုစ်ကပြန်ပတ်မရှိတဲ့ရွေးကောက်ပွဲကိုလှုပ်ခြင်းတဲ့အတွက်အကွီနိုကိုတပတ်လည်နဲ့သွားခွင့်ပေးလိုက်တာပါ။ဖင်နီတက်အကွီနိုမပါဝင်နိုင်တဲ့1983ရွေးကောက်ပွဲမှာမာကိုစ်ကမဲဆန္ဒ90ရာခိုင်နှုန်းကျော်ကိုအရယူခဲ့ပြီးတက်တော်ရှိသမရာကြီးဖြစ်ခဲ့ပါတယ်။အတိုက်ခံခေါင်းဆောင်ဖင်နီတက်အကွီနိုဟာသူ့ကိုကြိုဆိုတဲ့ဘဲကျိုးဝါတွေကိုမမြင်သွားရပါဘူး။လေရင်ပေါ်ကအစင်းမှာအတင်းဆောင်နေတဲ့လူသက်သမားကတနက်နက်ပြစ်ခတ်လုပ်ကြတဲ့ကြောင့်အသက်ဆုံးသွားခဲ့ရပါတယ်ဒီချိန်ကစပြီးအာနာရှင်မာကိုစ်ကိုစင်ကျင်တဲ့လူထုလှုပ်ရှားမှုတွေအကြီးအကျယ်ပေါ်ပေါက်လာပါတော့တယ်သမရမာကိုစ်ဟာအုံကြွလာတော့မဲ့လူထုကိုထိမ့်သိမ့်တဲ့အနေနဲ့1986ခုနှစ်မှာရွေးကောက်ပွဲလုပ်ခဲ့ပါတယ်ဒီရွေးကောက်ပွဲမှာသူကိုရှင်ပြိုင်မဲ့သူကတော့လောက်ချန်တက်ဖြတ်ခံလိုက်ရတဲ့အတိုက်ခံကောင်းစားပင်နီတက်အကွီနိုရဲ့ဇနီးကိုရာဆန်အကွီနိုဖြစ်ပါတယ်။သူခင်ပွန်တဲ့ကိုပြစ်ခတ်လိုက်တဲ့တနတ်တာဟာဖိလစ်ပိုင်ပြည်သူလူထုကိုလုံလို့ပေးလိုက်တယ်လို့အကွီနိုကပြောပါတယ်။ကိုရာဆန်အကွီနိုဟာတာမန်အင်ထောင်ရှင်မတယောက်ဖြစ်ဘဝကိုဖျက်ဆီးနေခဲ့ပေမဲ့အထက်လွတ်တော်အမတ်ဖြစ်တဲ့ခင်ပွန်တဲ့ရဲ့နိုင်ငံရေးလှုပ်ရှားမှုတွေကိုနောက်ကွယ်ကနေအားပေးကူညီနေခဲ့ပါတယ်ခင်ပွန်ဖြစ်သူရဲ့ဘေးမှာအမြင်လိုက်ပါရင်အတိုက်ခံနိုင်ငံရေးသမားရဲ့ပင်ပန်းစင်ရမှုနဲ့အသားကျနေသူလည်းဖြစ်ပါတယ်အမေရိကန်ပြည်ထောင်စုမှာစေကူတာပြီးအပြန်မနီလာလေးစိတ်မှာခင်ပွန်တဲ့လှုပ်ချန်တက်ဖြတ်ခြင်းခံရတဲ့နောက်မှာအကွီနိုဟာနိုင်ငံရေးအတွင်းကိုချေဆုံးပြစ်ပြီးပါဝင်လာပါတော့တယ်လူထုဆန္ဒပြပွဲတွေမှာတတ်တတ်ကြွကြွပါဝင်တဲ့အကွီနိုဟာဖိလစ်ပိုင်ပြည်သူလူထုရဲ့ဒီမိုကရေစီမျှော်လင့်ချက်ဖြစ်လာပါတယ်အာနာရှင်မာကိုစ်ကလူထုဆန္ဒပြပွဲတွေကိုထိန်းချုပ်ဖို့အတွက်တမရရွေးကောက်ပွဲကိုအချိန်ဆော်ပြီးကျင်းပမယ်လို့1985ခုနှစ်ဒီဇင်ဘာလမှာထုတ်ပြန်လိုက်ပါတယ်ကျင်းပမယ့်ရက်ကတော့1986ခုနှစ်ဖေဖော်ဝါရီလ9ရက်ကြားထဲမှာနှစ်လသာကာလပဲရှိပါတယ်။ပြိုင်ဘက်ဖြစ်သူတွေရွေးကောက်ပွဲအတွက်ပြင်ဆင်ချိန်မရအောင်ဆုံးဖြတ်လိုက်ခြင်းပါပဲ။ပြင်ဆင်ချိန်မပေးတဲ့ရွေးကောက်ပွဲကိုဝင်ဖို့အတွက်ကိုရာဆန်အကွီနိုဟာမဆုံးဖြတ်နိုင်ပဲဖြစ်နေပါတယ်။ရွေးကောက်ပွဲနဲ့ပတ်သက်ပြီးအတွေ့အကြုံရှိတာလည်းအကြောင်းတစ်ခုပါ။ဒါပေမဲ့ဖိလစ်ပိုင်ပြည်သူလူထုကလည်းသူတို့ရဲ့မျောလင်းချက်ကိုအပြောင်းမခံနိုင်ပါဘူးဖိလစ်ပိုင်ပြည်သူတသက်ရဲ့လက်မှတ်ရေးထိုးထားတဲ့ပန်ကြားစာတစ်စောင်သူရှိကိုရောက်လာတဲ့အချိန်မှာတော့အကွီနိုဟာအာနာရှင်မာကိုစ်ကိုဆိုင်ခေါ်ပြီးနိုင်ငံရေးကြိုးဝိုင်းတဲ့ကိုဝင်ရောက်လာပါတော့တယ်အာနာရှင်မာကိုစ်ဟာ1965ခုနှစ်ကစပြီးသမရအရာထူးကိုအပိုင်စီထားခဲ့ပါတယ်ပထမလေးနှစ်တက်တန်အတွင်းမှာအကျင့်ပြတ်ခြားစားမှုတွေနဲ့နာမည်ပြတ်ခဲ့ပေမဲ့1969ခုနှစ်ရွေးကောက်ပွဲမှာလည်းသူပဲအနိုင်ရခဲ့ပြန်ပါတယ်
1920年末，马库斯受邀来参加参赛，参加参赛那边为自己报考开发的。路途参赛那边为自己的苦吗？本报关注着路线要得什么？路途要走天涯崖开发的。马库斯哈，他和参赛项目一起参加比，1920年末是欧洲一些人来办的。 아직은우리고비미타마라야두고요문지조야두고바주라이바레타타고야시사당코네티세오초유고소간차게야마스타고따엔아동땡티도제비아나오카이마디사오케바레아나신마코스가타마라유가보고위양라레아구이노고아비엔타보카벼수바레 一看他妈被心里的那密码掉吧，那个人也对中了，爸妈没细胞，只有密码掉个，他妈拉起来没声音，菲律宾那个哈个塞比比较多嘞没。阿奎诺个那边嘞东边表示白，怎么嘛阿金在查查嘞对中没细胞，比杜边那外国可以的对中没细胞，阿带看那个人的妈咪个特别的对中没细胞。 ပြည်သူလူထုကိုလိန်ညာလက်ပတ်တဲ့အတွေ့အကြုံမရှိပါဘူး။ဒါကြောင့်အမျိုးကောင်းသမီးဘက်ကအနိုင်ရပါစေတာဆိုပြီးပြန်ပြောပါတယ်။ဖိလစ်ပိုင်ပြည်သူလူထုဟာ2960ခုနှစ်ဖေဖော်ဝါရီ9ရက်ရွေးကောက်ပွဲမှာတသက်တစွတ်မဲပေးကြပါတယ်။ဒီမိုကရေစီအပြောင်းအလဲအတွက်အင်တိုင်းအတိုင်းမဲပေးခဲ့ကြပါတယ်။မာကော့စ်ဖက်ကလည်းရွေးကောက်ပွဲကိုအနိုင်ယူဖို့အတွက်နေမျိုးစုံတုံ့ခဲ့ပါတယ်။ မဲစီယမမပအောင်ဆက်လက်ထားသူရေးတွက်ကတုံ့တန်းကြိုးရှိပါတယ်။မဲလိန်မဲကိုမဲဝဲရောင်းနာရီလဲမနေလာပါဘူး။အကွီနိုကိုထောက်ခဲတဲ့အုပ်ချုပ်ရေးမှုတရအသက်ခံခဲ့ရပါတယ်။ရွေးကောက်ပွဲကော်မရှင်ယုံမှာမဲရလက်ကိုပြုစုရတဲ့အဖွဲ့တွေကကွန်ပျူတာပညာရှင်၃၀ကမဲရလက်လိန်လဲမှုကိုမလုပ်နိုင်ဘူးဆိုပြီးအလုပ်ထွက်ကြပါတယ်။ ရွေးကောက်ပွဲရလက်ကိုထုတ်ပြန်တဲ့အခါမာကော့စ်ကမဲပေါင်း7,000ရှစ်သိန်းကျော်ရရှိပြီးအကွီနိုကမဲ9,300ရတယ်လို့ရွေးကောက်ပွဲကော်မရှင်ကကြေညာပါတယ်။လက်လက်တဲ့ရွေးကောက်ပွဲလှူရှာမှုအဖွဲ့ကတော့အကွီနိုကမဲ9,300ရှစ်သိန်းကျော်ရပြီးမာကော့စ်က9,500ကျော်ပဲရတယ်လို့ထုတ်ပြန်ပါတယ်။ ဖေဖော်ဝါရီ15ရက်နေ့မှာကျင်းပတဲ့လွတ်တော်အစည်းအဝေးမှာရွေးကောက်ပွဲကော်မရှင်ကမာကော့စ်တာလင်အနိုင်ရသူဖြစ်တယ်လို့တရားဝင်ကြေညာတဲ့အခါအတိုင်းခံလွတ်တော်အမတ်90ကကန့်ကွက်ပြီးလွတ်တော်ထဲကထွက်သွားကြပါတယ်။နောက်ရက်မှာတော့အကွီနိုကလူထုစည်းဝေးပွဲကြီးခေါ်ပြီးရွေးကောက်ပွဲလိန်လဲမှုကိုအားခံတဲ့အနေနဲ့တပိုင်မှောက်ကြဖို့တိုက်တွန်းလိုက်ပါတယ်။ဒီလိုနဲ့ ကမ္ဘာကျော်ခဲ့တဲ့ပြည်သူအာဏာလွှမ်းမှုကြီးဖိလစ်ပင်းစ်ပီပယ်ပါဝါမူမန့်ပေါ်ပေါက်လာခဲ့ပါတယ်။ပြည်သူလူထုနှစ်သန်းကျော်ဟာမြို့တော်မနီလာကိုဖြတ်သန်းသွားတဲ့အတ္တစာအဝေးပြေးလက်မှတ်ကြီးပေါ်မှာဆူယုံပြီးအာဏာရှင်မာကော့စ်ရဲ့မတရားအာဏာရယူမှုကိုလက်သက်မခံခြင်းဆန်ကြပါတယ်။ဒီလူထုရဲ့အကြံမဖက်အားခံမှုရှိမှာဘာသာရေးခေါင်းဆောင်တွေ အနုပညာသမားတွေလည်းအလုံးရင်းပါဝင်ခဲ့ကြပါတယ်။လူထုကြီးဟာကိတာအနုပညာသမားတွေရဲ့တခြင်းတဲ့တွေကိုတံမြန်လိုက်သည်ဆိုရင်ငင်းချမ်းကြီးကိုတရုတ်ဖော်ခဲ့ကြပါတယ်။လူထုစုဝေးမှုကြီးကိုဖြိုခွဲဖို့ရောက်လာတဲ့စစ်သားတွေဟာလူထုရဲ့လိုက်လဲတဲ့စုစုံမှုအောင်မှလူထုနဲ့တရားတွေဖြစ်သွားကြပါတယ်။စစ်ဦးစီးချုပ်ဘိုချိုကြီး ဖီဒရာမော့စ်နဲ့ကာကွယ်ရေးဝန်ကြီးပူချိုကြီးအင်ရိုင်းနိုကမာကော့စ်အစိုးရထဲကနှုတ်ထွက်ပြီးပြည်သူလူထုနဲ့ပူးပေါင်းလိုက်ကြပါတယ်။ကက်သလစ်ခရစ်ယာန်တိလာရှင်များကလည်းလက်နက်ကင်စစ်သားများကိုတည်တည်ငြိမ်ငြိမ်ရင်ဆိုင်နေကြပါဦး။ပြည်သူလူထုကတင့်ကားပေါ်ကစစ်သားများကိုရေပလင်းနဲ့ပေါင်းပေါင်းပေးနေကြတဲ့ပုံတွေဟာဖိလစ်ပိုင်ပြည်သူလူထုရဲ့အကြံမဖက်လှူရှာမှုအောင်ပွဲကိုတရုတ်ဖော
နေ25ရက်အထိတန်းနဲ့ချီတဲ့ပြည်သူလူထုကဆန္ဒပြခဲ့တာကြောင့်
အာနာရှင်မာခုစနစ်မိသားစုဟာတိုင်းပြည်ကနေထွက်ခွာသွားခဲ့ပါတယ်အကွီနိုဟာစစ်တရားမြောက်ဖိလစ်ပိုင်သမ္မတအဖြစ်ကျင်းပမှာတယ်ကမ္ဘာကျော်တိုင်းမဂ္ဂဇင်းကြီးကအကွီနိုကိုဖိလစ်ပိုင်နိုင်ငံရဲ့ဒီမိုကရေစီတူရဲကောင်းလို့အမည်ပေးပါတယ်အမေရိကန်နိုင်ငံသားတွေကသူတို့ဟာဖိလစ်ပိုင်နိုင်ငံသားတွေကို ဒီမိုကရေစီဝါဒအကြောင်းသင်ပေးနေရတယ်လို့ထင်နေကြပါတယ်အခုဖိလစ်ပိုင်နိုင်ငံသားတွေကဒီမိုကရေစီဝါဒအကြောင်းကိုကမ္ဘာကြီးကိုတင်ပြပေးနေပါပြီလို့အမေရိကန်ရုံးမြင့်တမ်းကြားဌာနCBSကပြောဆိုခဲ့ပါတယ်ဖိလစ်ပိုင်ရဲ့ပြည်သူအာဏာလုံရှားမှုအတွင်းမှာလူထုလူဒန်းစားပေါင်းစုံပါဝင်ခဲ့ပါတယ်အကြမ်းမဖက်အာခံမှုသာဖြစ်တဲ့အတွက်ပြည်သူအများပါဝင်ခဲ့တာလို့သုံးသပ်ကြပါတယ် အထူးခြားဆုံးကတော့ဘာသာရေးဝန်ထမ်းတွေပါပဲကက်သလစ်ဘုန်းတော်ကြီးကာဒီနယ်စင်ရဲ့ပါဝင်မှုဟာအောင်မြင်မှုအတွက်ကြီးမားတဲ့အကြောင်းတစ်ခုပဲလို့သုံးသပ်ကြပါတယ်ကာဒီနယ်စင်ကပြည်သူအာဏာလုံရှားမှုကြီးအတွင်းမှာစစ်ကောင်ဆောင်တွေပါဝင်လာအောင်စီရင်နိုင်ခဲ့တဲ့သူပါခရစ်ယာန်တီလာရှင်တွေကအကြမ်းမဖက်အာခံခြင်းကိုတရုတ်ပြခဲ့တာဟာလူထုလုံရှားမှုကိုဖြိုခွဲဖို့လာခဲ့တဲ့စစ်သားတွ
Chang du chang na ne a chicken be to lu tuga sabi. Pada yi win tan yi so. Titu ana lo shamu chi twe ma lu ya mu, tap ya mu, yong yin san ka mu re ma phit phwa ke bao. Lu myo ye pa ni pa kha re ma phit khe talo. Pada yi a ti ka yong ni le ma phit khe bao. Da chang le. Mula ga tamara ma kos ko tit sa khan khe de sit kaung saung ri ka. Titu ana lo shamu ne pu paung la cha ra ba. လူထုရဲ့အကြမ်းမဖက်လှုပ်ရှားမှုကြီးကစစ်ကောင်းဆောင်တွေကိုဆွဲဆောင်နိုင်တဲ့အဖြစ်နိုင်ငံတကာရဲ့ထောက်ခံမှုကိုလည်းအကြီးအကျယ်ရရှိခဲ့ပါတယ်။အမေရိကန်အစိုးရကပြည်သူအာဏာလှုပ်ရှားမှုဘက်မှယက်တည်နေတဲ့အကွီနိုကိုထောက်ခံခဲ့ပြီးမာကော့စ်ကိုအာဏာစုံဖို့ပြောခဲ့ပါတယ်။မာကော့စ်ကိုဖိလစ်ပိုင်နိုင်ငံကထွက်ခွာသွားအောင်စီစဉ်ပေးခဲ့ပါတယ်။ဖိလစ်ပိုင်ရဲ့ပြည်သူအာဏာလှု
ခုဖြစ်တယ်လို့ပညာရှင်တွေကဆိုခဲ့ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ကျမရဲ့ channel လေးကိုလည်း like and subscribe လေးနဲ့အပိတ်ခဲ့ကြပါအောင်ရှင်။